ba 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 ne ma ma ne na vu ke ba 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 ne ma sa ma to na vu all of your happy အဲဒီမှာတော့ကျွန်မစိတ်ချပါတယ်ဒီ32လမ်း32လမ်းကပြည်သူတွေကသူတို့မပါပဲနဲ့ဒီလိုမဖြစ်ပါဘူးဒါပေမဲ့တစ်ခါတည်းမှာသတိမေ့ရောက်မှာဆိုပါတယ်အဲဒါလေးတွေကိုဆက်ပြီးရေချီတည်တတ်မှုလည်းလိုပါတယ်ဘဘဲရန်မျိုးနေကဗီဒီယိုတွေနဲ့တို့အင်ညာအဖွဲ့ပူပေါင်းပြီးဆောင်ရွက်ခဲ့တဲ့32လမ်းနဲ့32လမ်းကြားကနောက်ပြီးလမ်းကြားပန်းဥယျာဉ်ကိုဇွန်လလ၂ရက်နေ့ကဖွင့်လှစ်ခဲ့ပါတယ်ဖွင့်ပွဲကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းတိန်နဲ့မြို့တော်ဝန်ဦးမောင်မောင်စိုးတို့ကဖွင့်လှစ်ပေးခဲ့ပြီးသက်ဆိုင်ရာအရက်ဘက်အဖွဲ့စည်းတွေလူမှုအဖွဲ့အစည်းတွေနဲ့အစိုးရအဖွဲ့အစည်းတွေကတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။နောက်ဘေးလမ်းကြားဆိုတာအမိုက်စွန့်ပစ်ဖို့တခုတည်းမဟုတ်ပဲအနားယူအပန်းဖြေဖို့ဆော့ကစားနိုင်ဖို့ရတဲ့နေရာဆိုတာကိုပြချင်တဲ့အတွက်ပြုလုပ်တာပါလို့အမလီရိုးကဆိုပါတယ်။We started this project to show that rather than having these alleys as dirty waste spaces, they can also be clean spaces. ဒီ project စခဲ့တဲ့အကြောင်းကနောက်ဖေးလမ်းကြားဆိုတာအမိုက်စွန့်ပစ်ဖို့မဟုတ်ပဲကလေးတွေလူကြီးတွေအကုန်လုံးအပန်းဖြစ်အနားယူနိုင်တယ်ဆိုတာကိုပြချင်တာပါ။အဲဒီမှာကလေးတွေဆော့ကစားနိုင်တယ်၊ဣတိခန်းတွေလည်းလုပ်နိုင်ပါတယ်။ရန်ကုန်မြို့မှာလူဦးရေထူထပ်လာလို့ကစားကွင်းတွေအပန်းဖြစ်နေရာတွေချပါလာတဲ့အချိန်မှာနောက်ဘေးလမ်းကြားအပန်းဖြစ်နေရာလေးအကောင်အထည်ပေါ်လာတဲ့အတွက်ပျော်ရွှင်တဲ့သူတယောက်ကတော့ဦးလင်းနိုင်မြင့်ပါ။ဒီတရားကဘာလဲဆိုတော့ကျွန်တော်တို့ကတဖြည်းဖြည်းနဲ့ဒီရန်ကုန်မြို့ကဒီမြို့ပဆိုင်ရာတခြားမြို့တွေလိုတိုးတက်မှုရနေတဲ့ဒီလူကြီးကတဖြည်းဖြည်းထူထပ်လာပြီးအခါကျတော့ကျွန်တော်တို့ဒီကစားနိုင်တဲ့ကစားကွင်းတွေပြီးအခါကျတော့ဒီအပန်းဖြစ်အနားယူနိုင်တဲ့နေရာတွေကသူ့ရဲ့သဘောတဘာဝရောတဖြည်းဖြည်းနဲ့ရှားပါလာတာဒီရှားပါလာတဲ့အခြေအနေအခါသမယမှာအခုတို့ကဒီနောက်ဖေးလမ်းကြားလိုနေရာမှာကျွန်တော်တို့ကပြည်သူတွေကောင်းမွန်မွန်နဲ့ဒီအကောင်းချဒီဒီအနာယူပန်းပြီလို့တဲ့ဒီနေရာတစ်ခုဖြစ်တယ်လေကျွန်တော်အနေနဲ့ဒီပြဿနာကြည့်လို့ရပါဘန်းချန်တိဆောက်ရေးလုပ်ငန်းတွေကိုအထင်ကြီးနေရာတွေမှာပဲဆောင်ရွက်တဲ့စနစ်အပြင်နောက်ဘေးလမ်းကြားတွေမှာအခုလိုဘန်းဥယျင်တိဆောက်တာဟာတဘာဝပေါ်ဝန်းကျင်ကိုထိန်းသိမ်းပြီးဖြစ်တယ်လို့လူနေမှုအဆင့်တန်းကိုလည်းမြင့်တင်ရရောက်ပါတယ်ခုလိုနောက်ဘေးလမ်းကြားဘန်းဥယျင်ဖြစ်လာတာဟာ33လမ်းနဲ့32လမ်းကပြည်သူတွေမပါဘဲမဖြစ်ပါဘူးတနင်္ဂနွေလုံးတာယာလပဖို့နောက်ဘေးလမ်းကြားပန်းဥယျာဉ်တွေကိုဆက်ပြီးဆောင်ရွက်သွားမှာဖြစ်တယ်လို့လောက်ခဲ့ပြီးသားနေရာတွေကအမြဲတစ်လွင်တောက်ပဖို့လိုတယ်လို့ဒေါ်တန်းမြင့်အောင်ကဆိုပါတယ်။ဟုတ်ကျွန်မတို့လောက်တဲ့အလောက်ဟာရေရှည်တည်တတ်မှုလိုပါတာ။အဲအဲ့ဒီလိုပဲပေါ့ဒီနေရာတွေဒီမှာလောက်ပြီးပြီဆိုရင်ဆက်ပြီးတော့နောက်နေရာတွေလောက်မယ်။ဘယ်နေရာတွေလောက်လို့ဘယ်နှခုပြီးပြီးအကာလဘလောက်ကြာကြာအရင်လောက်ခဲ့တဲ့နေရာတွေကလည်းအများနဲ့တစ်လွင်တောက်ပနေဖို့လိုပါတယ်။အဲ့ဒါမှကျွန်မတို့အလုံးတနိုင်ငံလုံးလှပပါကြမှာပါ